နေ၌အချိန်ခါ၌ကံဆန်းကြရာတွင်ပေါ်ထွက်လာသောစွမ်းအင်ကြီးမားလာသောကနန်းနံပါတ်များရှိကြပါသည်မတိသူကြော်သွာတိသူဖော်စား၍ကောင်းကျိုးဒုက္ခခံစားနိုင်ရန်စေတနာထား၍တင်ပြပေးလိုက်ရပါသည်ပထမဦးစွာနေ့စဉ်ကောင်းကျိုးပေးနိုင်သည့်စွမ်းအားကြီးမားသည့်ဂိင်္ဂနံများကိုပေါ်ပြပါမည်ထိုဂိင်္ဂနံများကိုလွယ်ကူစွာသတ်မိစေရန်ပညာရှင်များကလင်္ကာလေးဖြင့်မှတ်သားထားပါသည်အောင်တော်လေခငါထီပေါ့စေစွဲအောင်လေသည့်လေကျောပေါ်တယ်မင်းဆိုအသည့်တိလျင်ခေါ်တယ်ထီပေါ့စီအောင်အောင်တော်လေခဆိုဒီမှာတနင်းကနွေနေ့တွင်တေ6 4 2 5ထီပေါ့စီဆိုဒီမှာတနင်းလာနေ့တွင်2ခေါ်5 3ဆွဲအောင်လေသည့်ဆိုဒီမှာအင်္ဂါနေ့တွင်3 1 4 6လေကျောပေါ်တယ်ဆိုဒီမှာဗုဒ္ဓဟူးနေ့တွင်4 2 5 9မင်းဆိုအသည့်ဆိုဒီမှာဇာတာပတိနေ့တွင်5 36တိလင်ခေါ်တယ်ဆိုဒီမှာတောက်ကြနေတွင်6 4 2 9ထီပေါ့စီအောင်ဆိုဒီမှာစနေနေ့တွင်ခေါ် 5 3 1တို့ဖြစ်ပါသည်လင်္ကာတွင်ပါရှိသောဒီအခိယာများနှင့်တင်းချာကနန်းများကိုဘေးရင်ပညာတွင်ဖလဲပုံပါတနင်္ဂနွေနံအာဣဥေဩဆိုပါကတိကနံတနင်္လာကခဂကငသုဒီမာနှိကနံအင်္ဂါစစဇဇညသုဒီမာတုံနံဗုဒ္ဓဟူယယလဝသုဒီမာလေကနံဇာတာပတိပဖဗပမသုဒီမာငါကနံတောက်ကြတဟသုဒီမာ6ကနံစမေတထဒတနဆိုဒီမာခုနှစ်တို့မဟုတ်တုံညကနန်းတို့ဖြစ်ပါသည်ယခုဆက်လက်ပြီးနေ့စဉ်အချိန်နာရီလိုက်စွမ်းအားကြီးမားသောကောင်းကျိုးပေးနိုင်သောဂိင်္ဂနံများကိုဆက်လက်တင်ပြလိုပါသည်ဇာတာပတိနေ့ကံဆန်းလျင်6နာရီမှ7နာရီတွင်နောက်ဆုံးကနန်းမှာနှိကနန်း6ကနန်း7ကနန်း7နာရီမှ7နာရီ24မိနစ်တွင်နောက်ဆုံးအနှံမှာ2ကနန်း3ကနန်း6ကနန်း9ကနန်း7နာရီ24မှ10နာရီ24မိနစ်တွင်နောက်ဆုံးအနှံမှာ5ကနန်း6ကနန်း10နာရီ24မှ10နာရီ48မိနစ်တွင်နောက်ဆုံးအနှံမှာ5ကနန်း6ကနန်း10နာရီ48မှ12နာရီ48မိနစ်အတွင်နောက်ဆုံးအနှံမှာ5ကနန်းခုနှစ်ကနန်း12နာရီ48မှ10နာရီ12မိနစ်တွင်နောက်ဆုံးကနန်းမှာတိကနန်း5ကနန်း10နာရီ12မှ3နာရီ12မိနစ်တွင်နောက်ဆုံးကနန်းမှာတိကနန်း5ကနန်း3နာရီ12မှ3နာရီ36မိနစ်တွင်နောက်ဆုံးကနန်းမှာတိကနန်း4ကနန်း3နာရီ36မှ5နာရီ36မိနစ်တွင်နောက်ဆုံးကနန်းမှာတိကနန်းလေကနံ၅ကနံ၅နာရီ36မှ6နာရီတွင်နောက်ဆုံးကနံမှာနှိကနံလေကနံဖြစ်ပါသည်